မိတ်ဆွေကကိုယုံကြည်မှုမရှိဘူးဆိုရင်ဘလို့စပယ်ပုံစံမျိုးကိုပဲညံ့ညံ့အစစ်မပြေဖြစ်နေပါလိမ့်မယ်အမျိုးသားပဲဖြစ်ဖြစ်မျိုးသမီးပဲဖြစ်ဖြစ်စပယ်ပုံစံတွေကိုချိန်တော့တဲ့အခါမှာကိုယုံကြည်မှုရှိမှချိန်သင့်ပါတယ်ကိုယုံကြည်မှုမရှိဘူးဆိုရင်ဘလို့ပုံစံကိုပဲချိန်အစစ်မပြေဖြစ်နေပါလိမ့်မယ်လူတယောက်မှာကိုယုံကြည်မှုရှိတယ်ဆိုတဲ့အချက်ကအရေးကြီးပါတယ်ကိုယုံကြည်မှုရှိတဲ့လူတယောက်ကဘယ်နေရာကိုပဲသွားပြောရဲဆိုရဲတယ်သွားရဲလာရဲတယ်လှုပ်ရဲကြရဲတယ်ဆိုရဲအရာတစ်ခုကကျွန်တော်တို့အမြဲတမ်းရှိပါတယ်ကိုယုံကြည်မှုမရှိဘူးဆိုရင်မသွားရဲမလာရဲမပြောရဲဆိုရဲဖြစ်နေတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့လုပ်ငန်းကိစ္စတွေမှာမောင်မြင်တာဖြစ်နိုင်တယ်လူတော့မတိုးတာတွေဖြစ်နိုင်တယ်ဒါကြောင့်မို့လို့မိတ်ဆွေကရုပ်ချောတာတွေရုပ်လာတာတွေအရက်ရှည်တာတွေရက်ပူတာတွေနေအတိကမကြပါဘူးကိုယုံကြည်မှုရှိတဲ့လူတယောက်ကဘယ်လိုနေရာကိုပဲဖြစ်ဖြစ်သွားနိုင်တယ်လာနိုင်တယ်အလုံးအခွင့်မှာလည်းကျွန်တော်တို့ပို့ပြီးတော့အောင်မြင်နိုင်ပါတယ်။ဒါကြောင့်မို့လို့စပယ်ညက်တာတစ်ခုလေးမဟုတ်ဘဲနဲ့ကိုယုံကြည်မှုရှိတာကကျွန်တော်တို့အတွက် power တစ်ခုအနေနဲ့အသုံးချလို့ရပါတယ်။ဒါကြောင့်မို့လို့ကျွန်တော်မိတ်ဆွေတွေအနေနဲ့ကိုယုံကြည်မှုထားပါကိုရှောက်တဲ့လမ်းကိုအကောင်းဆုံးရှောက်ပါဘေးပတ်ဝန်းကျင်စကားတွေကိုသိပြီးတော့နားမထောင်ပါနဲ့။ဒါဆိုရင်မိတ်ဆွေဟာအောင်မြင်တဲ့လမ်းကြောင်းတစ်ခုကိုရောက်ပြီးကိုယုံကြည်မှုရှိတဲ့လူတစ်ယောက်အနေနဲ့ရည်တည်သွားနိုင်မှာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။